အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Chess Education YouTube Channel ကနေပြီးတော့ပြန်ကြည့်ဆိုပါရစေဒီနေ့မှာတော့ကျွန်တော်ဗားတင်ဆက်ပေးသွားမယ်ဆိုတော့ Middle Game The Bishop ပဲ Zombie Bishop ရဲ့ဆောင်အပိုင်း၅လေးကိုကျွန်တော်တင်ဆက်ပေးသားမှာဖြစ်ပါတယ်အဲဒီကစားပွဲလေးကတော့ကဘာစစ်သွင်းပထမဦးဆုံးချန်ပီယံဖြစ်တဲ့Stainless ပေါ့နော် William Stainless ရဲ့ကစားပွဲလေးတစ်ပွဲဖြစ်ပါတယ်ဒီကစားပွဲလေးကိုတော့1853ခုနှစ်မှာ1853ခုနှစ်ဗီယက်နာမှာ Rosenthal နဲ့ Stainless တို့ကစားခဲ့ကြတဲ့ကစားပွဲလေးဖြစ်ပါတယ်။ဒီကစားပွဲလေးမှာအနောက်ကစားသမားဖြစ်တဲ့ Stainless ကသူ့ရဲ့ Zombie Shot ကိုဘယ်လိုမျိုးအကျိုးရှိရှိအသုံးချခဲ့လဲဆိုတာကိုကျွန်တော်တွေ့မြင်ရမှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော်တို့အခုလက်ရှိကျွန်တော်တို့အနေထားလေးကိုကျွန်တော်ကြည့်ကြည့်မယ်ဆိုလို့ရှိရင်အနောက်သမားမှာ Zombie Shot ချန်တယ် Bishop ပဲလေးချန်တယ်အဖြူမှာကတော့minor piece အနေနဲ့ဆိုရင် bishop နဲ့မြင်းချက်တယ်အဲ့တော့လက်ရှိအနေထားအရဆိုလို့ရှိရင်အဖြူရဲ့ zombie shot တွေကကျွန်တော်တို့မပွင့်သေးဘူးလို့ပြောလို့ရတယ်ပေါ့နော်ဒီ bishop ရဲ့လမ်းကြောင်းကလည်းမပွင့်သေးဘူးပြီးတော့နောက်တစ်ချက်ကကျတော့အဖြူကလက်ရှိမှာ d4 square နဲ့ e5 square တွေကိုကောင်းကောင်းထိန်းချုပ်ထားနိုင်တယ်အဲ့တော့အမဲရဒီနေရာမှာသူ့ရဲ့ bishop တွေအလုံးလုံးဖို့အတွက်သူ့ရဲ့ bishop တွေလမ်းကြောင်းပွင့်ဖို့အတွက်တော့ဘာလုပ်ရမလဲဆိုလို့ရှိရင်ဒီ d4 မှာရှိနေတဲ့မြင်းလေးတွေကိုတိုက်ပြီးတော့မောင်းထုတ်ရမယ်အဖြူထိန်းချုပ်ထားတဲ့ square တွေကိုပေါ်နေတဲ့ပေါ်နေတဲ့မောင်းထုတ်ရမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာပထမအဦးဆုံးအနေနဲ့ဒီမှာပါရှိမလဲဆိုရင်အမဲဒီတော့ c5 ဆိုပြီးတော့ trade c5 အဲ့တော့ဒါဒီဘာလို့လဲကြလဲဆိုလို့ရှိရင် d4 square မှာအခြေကျနေတဲ့ d4 square မှာခြေကိုစလန်းယူလာတဲ့မြင်းလေးကိုပေါ်နေတဲ့တက်ပြီးတော့မောင်းထုတ်ခြင်းဖြစ်တယ်အဲ့မောင်းထုတ်လိုက်တဲ့အခါမှာဘာလို့လဲဆိုလို့ရှိရင်အမဲ sorry အဖြူမြင်းရဒီမှာ knight f3 ကိုပြန်ပြေးရအဲ့တော့ဒီရက်ကမှာကျွန်တော်ဒီမှာထပ်ကြည့်မယ်ဆိုလို့ရှိရင်အဖြူက c5 တက်တာဖြစ် sorry အမဲက c5 တက်တာဖြစ်ဆိုတော့ကျွန်တော်ဒီ c5 ပုံနဲ့ဒီလက်ရှိချိန်မှာအနောက်ကောင်နဲ့ချိန်ထားခြင်းခံထားရတယ်။အဲ့တော့ဒီမှာအမဲကဘာဆက်ရှိလဲဆိုတော့သူ့ရဲ့ pawn structure တွေကောင်းဝန်းအောင်နောက်တစ်ခုကကျတော့ဒီ e3 a7 diagonal ပေါ့နော်ဒီ diagonal လေးမှာ bishop အားကောင်းနေတာဖြစ်တဲ့ကြောင့်ဒီ bishop ရဲ့ဟိုလမ်းကြောင်းလေးကိုလည်းပိတ်ချင်တယ်ကိုယ့်ရဲ့ pawn လေးကိုလည်းတောက်ထားခြင်းနဲ့နောက်ထပ်ရည်ရွယ်ချက်တစ်ခုကတော့ဒီ c8 က bishop ကိုb7 တို့မဟုတ်bishop a6 ကနေပြီးတော့ထွက်ကစားမယ်ဆိုတော့ရည်ရွယ်ချက်နဲ့အနက်တမဘာရှိခဲ့လဲဆိုတော့ b6 ဆိုပြီးရွှေ့ခဲ့တယ် b6 သူရဲ့ pawn structure လေးတဲ့ pawn တိစောက်ပုံနေထားတဲ့ကောင်းသွားတယ်ဒီ bishop ရဲ့လမ်းကြောင်းလေးလည်းပွင့်သွားတယ်နောက်တစ်ချက်ကကြတော့ဒီအားကောင်းပါလေဆိုတဲ့ဒီ e3 ရ bishop ရဲ့လမ်းကြောင်းလေးရတယ်ပိတ်ဆို့ပါတယ်ပေါ့ဒီချက်ကလည်းအားကောင်းပါလေဟုတ်ကဲ့ကျွန်တော်ဒီမှာထပ်ကြည့်မယ်ဆိုလို့ရှိရင်အဖြူကဘာဆက်ရွှေ့လဲဆိုတော့ knight e5ဒီအမြင်လေးကိုနေရာကောင်းလေးကိုတစ်ခါပြန်ရွှေ့ရဲလွတ်ရွှေ့ရတဲ့ပြိုင်နဲ့အဖြူအမဲမြင်မာလေးကိုလည်းတိုက်ခိုက်ထားတယ်ပေါ့အဒီနီးယားမှာအမဲကဘာရှိလဲဆိုတော့သူ့ရဲ့ queen လေးကိုပြန်ပြီးတော့ရှောင်းလာတယ် queen e6 အဲ့တော့ queen f3 အဖြူက queen f3 ကြည့်ဒီ queen f3 ရဲ့ရွေးချယ်ကတော့ရှင်းတယ်သူကဒီမှာယထာကြီးကယထာကြီးကိုချိန်ထားတယ်နောက်တစ်ခါကျတော့ bishop ကို b7 ကနေထွက်မလာနိုင်အောင်တားထားတာလည်းဖြစ်တယ်အဒီမှာအမဲကဘာရှိလဲဆိုတော့ bishop e6 ကိုကစားရုပ်ထုတ်လိုက်ထုတ်ပြီးတော့ရထားချင်းလည်းပြန်ကယ်ထားတယ်။နောက်ထပ်ကအဖြူရဲ့ရထားလေးလည်းသွားပြီးတော့ချိန်ထားတယ်။ဟုတ်ပြီဒီနေရာမှာအဖြူက rook fe1 ဆိုပြီးတော့ရွှေ့ရတယ်။ rook fe1 ဆိုတော့လေကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှင်အဖြူရဲ့ဒီ e5 မှာရှိရဲ့မြင်းလေးဒီနေရာကောင်းမှာရောက်နေတယ်။အဲ့နေရာကောင်းမှာရှိနေတဲ့မြင်းလေးကိုအနက်သမားဖြစ်တဲ့ stainless ကထပ်ပြီးတော့မောင်းထုတ်တယ် f6 f6 နဲ့ထပ်ပြီးမောင်းထုတ်တယ်။မောင်းထုတ်တဲ့အခါကျတော့ဒီမြင်းကပြေးစရာကg4 ပဲရှိရပါတော့ g4 ကိုပြည့်ရ g4 ပြည့်တဲ့အခါကျတော့တခါထပ်ပြီးတော့ h5 နဲ့တခါထပ်မောင်းတယ်ဒီမြင်းကြီးကိုနေစရာမရှိအောင်ကိုစတိုက်ကိုမောင်းထုတ်တယ်အဲမြင်းကပဲရောက်သွားတယ်နောက်ဆုံး f2 ကိုရောက်သွား f3 ရောက်တဲ့အခါမှာမဲပြင်းမကလည်းဒီလိုမျိုးကျွန်တော်တို့ဒီ discover attack တွေမမိအောင်သူကရှောင်းတဲ့အနေနဲ့ဘီမာလေးကိုပြန်ပြီးတော့ရှောင်းထားတယ် queen f7queen f7 ရှောင်းထားရတဲ့ပြန်တဲ့ဘာလို့ရှင်းလာလဲဆိုတော့ဒီ a6 မှာရှိနေတဲ့ bishop လေးကို bishop b7 လေးလာပြီးတော့ဒီ diagonal ကနေပြီးတော့အဖြူဘီယံဘက်ချမ်းကိုတိုက်ခိုက်ဖို့ကြံရထားတယ်ပေါ့ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာထပ်ကြည့်မယ်ဆိုလို့ရှင်အဖြူက f5 ရှိတယ်ဒီရွှေခွက်ကတော့အဖြူအတွက်ဒီနေရာမှာမကောင်းလို့ပြောလို့ရတယ်ဒီရွှေခွက်ကပဲအဖြူရှုံးသွားစေတယ်လို့မြင်တယ်အဖြူရဲ့ပုံလေးကိုဟိုဝိသွားစေရတဲ့ပြင်တယ်အဖြူကတည်းကရည်ရွယ်ချက်ကတော့ရိုးရှင်းတယ်သူဒီအဲဘီအေဘတ်ချက်ကိုတိုက်ခိုက်မယ်ပုံလေးကိုတကယ်သူကစားမယ်ဆိုလို့ရှင်အမဲပုံလေးတွေတလုံးချင်းစီကွဲထွက်သွားမယ်နောက်တစ်ခါကျတော့ဟိုဖိုင်လေးပွင့်သွားမယ်အဖြူကအမဲကိုပုံပြတိုက်ခိုက်လို့ရတယ်ဆိုပြီးတော့သူကမြင်တာပေါ့ဒါပေမဲ့ဒီနေရာမှာအမဲကချော်တက်လိုက်လို့ရှင်
ဘာမှဆက်ပြီးတော့လုပ်လို့မရတော့ဘူးနောက်တစ်ခြားကကြတော့ဒီ F5 ကပေါ်နေရတယ်အားနဲ့ပေါ်တစ်လုံးအဖြစ်ကြံခဲ့မှာဖြစ်တယ်နောက်တစ်ခြားကကြတော့အခုလက်ရှိအဲ grandmaster ဆိုရင်တော့ဒီနေထားမှာဆိုရင်တော့ကျွန်တော်ပုံမှန်အဖြစ်ဘာတွေရှိမှာလဲဆိုလို့ဆိုရင်အဲ B3 ရှိမယ် B3 ရှိပြီးတော့ C4 ဆိုပြီးတော့ဒီလိုမျိုးလေးပဲ B3 C4 ပြီးရင် Rookie D1 ဆိုပြီးတော့လိုက်ရှူရမှာပဲဖြစ်တယ်ဒါဆိုလို့ဆိုရင်အနေထားကြီးကအဲ equal ပဲဖြစ်မှာညီမနေထားတစ်ခုပဲဖြစ်မှာပေါ့နော်ဘာမှလည်းများများဆဆလို့လို့မရအောင်အဲကျွန်တော်ဒီမှာကစားပွဲလေးမှတော့ R5 ကိုရှေ့ဟုတ်ပြီကျွန်တော်ဒီမှာထွက်ကြည့်မယ်အမဲရဒီနေရာမှာမစားဘူး G5 ပဲတက်တယ် G5 အဲ့တော့ဘာဖြစ်သွားလဲဆိုတော့လက်ရှိနေထားမှာဒီ R5 ကပွန်လေးကအာနည်းနည်းလေး weak သွားတယ်ပေါ့ဟုတ်ပြီကျွန်တော်ဒီမှာ Rookie D1 Rookie D1 မှာ Bishop B7 Bishop ကိုရဲ့ Bishop တွေကိုနေရာကောင်းလေးကိုပြန်ပြီးတော့ပို့ထားတယ်အဲ Queen G3 Queen G3 မှာအဲ့ Queen D3 မှာကျွန်တော်ဒီနေရာမှာကစားပွဲထဲမှာတော့ Rook D5 ဆိုပြီးတော့အမေရရှိခဲ့တယ်။အဲ့ဒီချုပ်ခွက်တွေကတော်တော်ကောင်းနေတယ်ပြောလို့ရတယ်။ဒါပေမဲ့ကျွန်တော်တို့ကဒီမှာဘာတစ်ခုထက်ကြည့်ရမလဲဆိုတော့အမေရရင်မှာဒီ A2 ကပွန်လေးကိုတွားပြီးတော့စားလို့ရတယ်။အမေရစားလိုက်လို့ရှိရင်ကောင်းမလားမကောင်းလားဆိုတော့ကျွန်တော်ထပ်ပြီးတော့စဉ်းစားရမယ်။အဲ့ကျွန်တော်ဒီမှာတွားပြီးတော့စားကြည့်လိုက်မှာ။ကျွန်တော်ပွန်လေးတစ်လုံးစားလိုက်လို့ရှိရင်ဘာတွေဆက်ဖြစ်လာမလဲဆိုတော့ကြည့်ကြည့်လိုက်။အဲ့ Queen D2 ဆိုပြီးစားမယ်။ Queen D2 စားတဲ့အခါကျရင်ကျွန်တော်ဘာလုပ်မှာလဲဆိုရင် Queen C7 ဆိုပြီးဝင်လာ။ Queen C7 ဒီအဲနောက်လက်မှာကျွန်တော်တို့ဒီ bishop စားမယ်ရထားကိုစားမယ်ပေါ့နော်ရထားချင်းစားမယ်အဲဒီမျိုးတပယ်တက်လောက်ထားတယ်ပေါ့အဲတော့ rook D1 စားရင် rook D1 ပြန်စားမယ် bishop D5 ဆိုလို့ရှိရင် queen D7 လေးပဲကစားမယ်ဒါဆိုလို့ဆိုရင်တော့ဒီနေထားတော့ကျွန်တော်တို့အာညီမအနေထားတစ်ခုပဲဖြစ်တယ်အဖြေအတွက်ကလည်းကစားရတာအဆင်ပြေတယ်ပေါ့မင်းကလည်းဘာမှညီမဆဆကြီးလုပ်လို့မရဘူးပေါ့ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာထပ်ပြီးတော့ကြည့်ကြည့်ပါမယ်အဲ့ကျွန်တော်တကယ်ကစားပွဲလေးကိုသွားကြည့်လိုက်ပါတော့နော်တကယ်ကစားပွဲလေးကမှာတော့အနတမဖြစ်တဲ့ Stainless က Rook D5 ကိုရှေ့ဒီ Rook D5 ရဲ့ရွယ်ချက်ကတော့ရွေးရှင်းတယ်သူဒီဘာလို့ရှင်းတာလဲဆိုလို့ရှင်ရင်ဒီ F5 ကပွန်လေးကိုပေါ်တင်ချိန်တာပေါ့ပေါ်တင်ချိန်တယ်နောက်တစ်ချက်ကကြတော့ဒီမှာယထားလဲစစ်မယ်ဆိုပြီးတော့ယထားထပ်မယ်ပေါ့ယထားလေး5မှာထပ်မယ်ဆိုပြီးတော့လဲချိန်ချောက်ထားတာလည်းဖြစ်တယ်အဲ့တော့ဒီမှာအဖြေကဘာလို့လဲဆိုတော့ Rook D5 ဆိုပြီးစားတယ်စားတော့သူကကွင်းလေးနဲ့ပြန်စားတယ်အကွင်းနဲ့ပြန်စားတဲ့ရွေချက်ကြီးကျွန်တော်ဒီမှာဂိတ်တွားထားတဲ့လာမောင်းလို့ဆိုရင်ကျွန်တော်တို့ကအမဲကကွင်းကဒီ F5 ကပုံတွေကိုစားမယ်ဆိုတော့ဒီရွေချက်လေးကြံနေသေးရပေါ့ဟုတ်ပြီအဲ့ဒါကျွန်တော်ဒီမှာကစားပွဲတဲမှာတော့အဖြေသမားက Rook D1 ရှိတယ်အဒီနေရာမှာ Queen H3 ရှိပြီးတော့တဲ့ Queen H3 ရှိပြီးတော့ဒီ H5 ကပုံတွေကိုချိန်မယ်ဆိုရင်ကောင်းမလားတဲ့အဲ့လည်းမကောင်းဘာကြောင့်မကောင်းတာလဲဆိုတော့တကယ်တမ်းပြန်စစ်စာကြည့်တော့ဒီမှာအဖြူပြင်မှဒီ H5 ကပုံစားလို့မရအောင်သူကဘာမိနေလဲဆိုတော့ဒီမှာမိနေတာဒီ Queen G2 ချက်မဲ့ကြီးကြံနေတယ်အဲ့အဲ့တော့ကြောင့်ဒီမှာ Queen H3 တော့လဲဆိုရင်အဖြူကအမဲရ G4 တူပြီးတက်လိုက်လို့ဆိုရင်ဒါအမဲတော့ပို့ပြီးတော့ကောင်းသွားမယ်သူကလာစားလို့မှမရတာလာစားလို့မရအောင်စားလို့ဆိုရင် Queen G2 နဲ့ချက်မဲ့ဖြစ်မှာအဲ့ဆိုလိုချင်တာဒီကျွန်တော်ဒီမှာအမဲအဖြူတော့ Queen H3 ကမကောင်းဘူးဟုတ်ပြီအဲ့ဆိုကျွန်တော်တို့ဒီကစားပွဲလေးတက်မှာတော့အဖြူသမားက Rook D1 ဆိုပြီးတော့ရှိဟုတ်ကဲ့အဲ့တော့ root D1 မှာအမဲရရိုးရိုးလေးပဲဒီ F5 ကပုံလေးတစ်လုံးနဲ့ရိုးရိုးလေးထားတယ်။အဲဒီမှာဒါဆိုရင်အမဲရပုံလေးတစ်လုံးအတားသီးရရှိသွားတယ်။အမဲရဒီမှာ bishop တွေရတယ်။ဟိုဒီ bishop မှာရှိတဲ့ bishop တွေတော်တော်လေးအားကောင်းနေရပေါ့။ဟုတ်ကဲ့အဲ့ကျွန်တော်ဒီမှာထပ်ကြည့်မယ်ဆိုလို့ရှိရင် queen C7 ဝင်လာတယ်။ queen C7 ဝင်လာတယ်။ကျွန်တော် bishop လေးကိုစားမယ်ဆိုပြီးတော့ချိန်နေ။နောက်လဲကြလို့ရှိရင်ယထာကထပ်ဝင်မယ်ဆိုတော့ရည်ရွယ်ချက်တွေလည်းပါတယ်ပေါ့။အဲ့ဘယ်အကြံဒီမှာအမဲကပါရှိတယ်ဆိုတော့ bishop d5 bishop d5 တွေကတော့ကောင်းတယ် bishop d5 တွေဘာလို့လဲဆိုလို့ဆိုရင်သူ့ကစားရချိန်ခံထားတာကိုပြေးတယ်ပြေးနေတဲ့ပြိုင်နဲ့တည်းဘာဖြစ်လဲဆိုလို့ဆိုရင်ယထားလေးမဝင်လာနိုင်အောင်ဈားတွေကနေပြီးတော့ interpose လုပ်ထားတယ်ဈားတွေကနေပြီးကာထားတယ်ပေါ့ယထားမဝင်လာနိုင်အောင်ပိတ်ဆို့ထားတယ်ပေါ့ဟုတ်ပြီအကြံဒီမှာထပ်ကြည့်မယ်ဆိုလို့ဆိုရင် b3 b3 မှာ rook e8ကိုယထားလေးကိုယ်ရဲ့မထုတ်ကတဲ့ယထားလေးကိုကွဲတဲ့ကိုအသက်သွင်းတယ်ဒီ bishop လေး e3 မှာရှိတဲ့ bishop လေးကိုသွားချိန်တယ်ပေါ့အဲ့တော့ဒီမှာ c4 နဲ့ bishop မောင်းတယ်မောင်းတဲ့အခါကျတော့ဒီမှာကစားပွဲလေးထဲမှာတော့ bishop f7 ပဲပြန်ပြီးရပေါ့ဒါပေမဲ့တကယ်တမ်းတော့ကျွန်တော်ဒီနေရာမှာဒီ g2 ကပုံလေးသွားစားခြင်းနဲ့ဆိုလဲစားလို့ရတယ်ပေါ့နော်စားပြီးမှပြီးမှဒီ e3 ပြန်စားမယ်ဒီလိုမျိုးရည်ရချက်တွေနဲ့လည်းကစားခြင်းကစားလို့ရပါတယ်ဒါပေမဲ့ဒီမှာတော့သူက bishop f7 လေးပဲသွားလိုက်တယ် bishop f7bishop 7မှာ bishop 7မှာကျွန်တော်ဒီမှာကိုယ်ကစားချိန်ခံတာပြေးလိုက်တယ်ပြေးပြီးတော့ဒီမှာ e3 မှာရှိတဲ့ bishop လေးအဖြေ bishop လေးကကျန်နေသေးတယ်အဲ့တော့ကြောင့်အမဲ
ဆိုအဲ့တော့ကြအဖြူဒီဒီညမှာယထာကအဲ root d7 ကဝင်လာလို့မရဘူးဒါဒီလိုမျိုးဝင်လာလည်းမရဘူးဗောနော်ဒါဝင်လာလို့ဆိုရင်စားမယ်ဒီမှာသူကပြန်စားလို့မရဘာကြီးပြန်စားလို့မရစားပြန်စားရင် root e1 နဲ့ check me ဖြစ်သွားမှာဗောအဲ့တော့ကြအဲ့ကြောင့်ဗာလဲဆိုတော့ကျွန်တော်ဒီညမှာအဖြူက root d7 ဝင်ပြီးတော့ယထာအဲ7 rank ကိုဝင်စီးလို့မရဘူးဗောအဲ့တော့အချိန်ကဏ္ဍနဲ့ပစ်ချော့ကိုပြန်ပြီးတော့ပြေးမယ်ပစ်ချော့ c1ပစ်ချော့ c1 မှာ rook e2 အမဲကတောက်လျှောက်ဆိုသလိုပဲသူရဲ့တိုက်ချက်ကိုစတိုက်လိုက်တယ်ပေါ့။လိုက်တဲ့အချိန်မှာကျတော့ဒီမှာနောက်လက်ကျရင် queen f2 စားမယ်စားပြီး queen g2 နဲ့ချက်မိတ်လုပ်မယ်ဆိုပြီးတော့ချိန်ရောက်လာတယ်။အဲ့ဒီမှာ f2 မှာချိန်ကဏ္ဍတဲ့မြင်းကိုတထားနဲ့ပြန်ခဲ့တယ်။အဲ့ဒီပြန်ခဲ့တဲ့အခါကျတော့အမဲကဗာပြန်လို့လဲဆိုတော့ queen c2 သွားတယ်။အဲ့ queen c2 ရဲ့ယူရချက်ကတော့ဒီမှာ second rank မှာ second rank မှာယထာနဲ့ b မနဲ့ကိုထပ်ထားတယ်။နောက်လက်ကျလို့ဆိုရင် rook f2 စားမယ်။တကယ်တော့ rook 2ပြန်စားလို့ဆိုရင် queen c1 ဆိုပြီးတော့ပစ်ချော့လေးကိုစားချက်မယ်ပေါ့။အဲ့ခါကျတော့အမဲကဒါသေးရရှိအောင်မှာဖြစ်တယ်။အဲ့တော့ကျွန်တော်ဒီနေရာမှာအမဲကအဲ့တော့ဒီနေရာမှာကျွန်တော်အဖြူကဒီ f2 ကမြင်းနေပြန်ကယ်ရ။ကယ်ဖို့တော့သူက queen g3 ပြန်လာတယ်။ queen g3 မှာ quantity a2 ဆိုပြီးတော့စားတယ်ပေါ့ quantity a2 ဆိုပြီးတော့အမင်းကစားတယ်အဲ့တော့ဒီနေရာမှာပဲအဖြူသမားကအရှုံးပေးသွားတယ်ပေါ့ဒီနေရာမှာပဲအရှုံးပေးသွားတယ်အဲ့ဘာကြောင့်လဲဆိုတော့ဒီနေရာမှာအရှုံးပေးရမှာပဲဆက်ကစားလဲသူကရှုံးမှာပဲဘာကြောင့်လဲဆိုရင်အဖြူရဲ့ကစားရုပ်တွေကဟို passive sign နဲ့အမင်းရဲ့ကစားရုပ်တွေကတော့လက်နေရဲ့အဲ့အဲ့တော့ကြောင့်ဒီနေရာမှာဆက်ကစားလဲဘယ်လိုမှဟိုအဆင်မပြေတော့ဘူးပေါ့ပုံနေရာလဲအကြဝါးကြီးဘုန်းနေရာကြပါလေဆိုတော့ကျွန်တော်ဒီနေရာမှာနေပဲဟိုအမဲကစားသမားဖြစ်တဲ့ Stainless ကအနိုင်ရရှိပါပါအဲ့တော့ကျွန်တော်ဒီကစားပွဲလေးမှာ Stainless ကသူ့ရဲ့ Bishop လေးတွေကိုအလုံးလောက်ဝါပုံလေးကတော်လေးကိုမိုက်တယ်ပေါ့နော်အဓိကတော့ Light Square Bishop လေးပေါ့ Light Square Bishop လေးကိုသူထုတ်ပါတဲ့ပုံစံလေးတွေကကျွန်တော်တကယ်ကိုကောင်းလွန်ပါတယ်ဒါဒီ CA က Bishop လေးကိုထုတ်သွားတာရင်နောက်တစ်ခုကကျတော့ဟိုအဖြူက D4 နဲ့ E5 Square ကိုထင်းချုပ်ထားတယ်မြင်းလေးက D4 နဲ့ E5 မှာခြေကိုစကန်နေယူတယ်။အဲယူတဲ့အချိန်တိုင်းအဖြူအမဲကဘာလုပ်ခဲ့လဲဆိုတော့ဆိုရင်ဟိုသူ့ရဲ့ပွန်းလေးနဲ့အဖြူရဲ့မြင်းလေးကိုစတိုက်မောင်းထုတ်ခဲ့တယ်။အဲ့ဒါကလည်းကျွန်တော်တို့တကယ်စကားပြောရတယ်ပေါ့နော်။အဲ့ဒါဒီမှာကျွန်တော်တို့ကြည့်ရမယ်ဒီမှာအမင်းလာတဲ့မြင်းကိုဒီမှာပြန်ပြီးတော့မောင်းထုတ်တယ်ပေါ့။စတိုက်ဆိုသလိုမောင်းထုတ်တယ်။အဲ့ကျတော့မောင်းထုတ်တဲ့အခါကျမြင်းကကျွန်တော်တို့နောက်ဆုံးဘာဖြစ်တယ်လဲဆိုတော့သူကဟိုဘယ်လိုင်းကိုပြန်ရောက်သွားတယ်ပေါ့နော်ကျွန်တော်တို့ခံစစ်ပိုင်းပြန်ရောက်ပေါ့တိုက်စစ်ကိုပြန်ပြီးတော့သူကမင်းမြန်ဆန်ဆန်ပြန်ပြီးတော့မလိုက်နိုင်တော့မလိုက်နိုင်တော့အဲ့အချိန်မှာပဲအမဲကဟိုသူ့ရဲ့ကစားရုပ်တွေပြန်ပြီးတော့ဖြည်းဖြည်းချင်းပြင်ဆင်သွားတယ်ကစားရုပ်ဒီမှာဆိုလည်းပြင်မကိုနောက်ပြန်ဆုပ်တယ်ပြီးတော့ bishop ကိုပြန်ပြီးတော့ဒီ diagonal ကနေနေပြီးတော့ဟိုအလုံးလုံးမဲဆိုပြီးတော့လည်းရည်ရချက်တွေကပါသေးတယ်ပြီးတော့ဒီမှာအဖြူကပိုဆိုးသွားတာဒီ f5 shape ကလေးပေါ့နော်ဒီ f5 shape ကလေးကကစားပွဲကြီးတစ်ခုလုံးကိုအပြောင်းလဲလုပ်သွားတယ်ပြောလို့ရတာပေါ့အဲဒီမှာဒီ F5 လေးဝိတာအဆပြီးတော့မကောင်းတာအဲဒီမှာပုံမှန်ကျွန်တော်တို့အဲ F5 ကကျွန်တော်တို့ဟို G5 ပေါ့အဲ့မှာတော့ဇက်တိုက်အဆင်မပြေတာပေါ့နော်ကျွန်တော်တို့ဒီတော့နောက်တစ်ခွက်ကဒီမြင်းဟိုထပ်ပြီးမလိုက်တာလည်းနည်းနည်းဆိုးရလို့ဆိုရင် Knight E4 တွေပါထပ်ပြီးတော့ကစားမယ်ဆိုရင်အဆင်ပြေမယ်ဟုတ်ပါပြီအဲ့တော့ကျွန်တော်တို့အခုအဓိကကတော့ကျွန်တော်ဒီမှာ stainless ကဲ bishop lady ကိုကစားသွားတာကတော်တော်လေးကောင်းတယ်နောက်တစ်ခုကကျတော့အာနေဂျက်ဖြစ်ပေါ်တဲ့နေရာကိုသူဒီချက်ချင်းပဲအခွင့်ယူပြီးတော့အသာစီရယူခဲ့တယ်ဒီမှာ f5 pawn လေးကိုသူရအောင်စားနိုင်ခဲ့တယ်ပေါ့ဟုတ်ပါပြီအဲ့တော့ကျွန်တော်ဒီကစားပွဲလေးကိုအားလုံးနားလည်နိုင်မယ်လို့ထင်ပါတယ်ခင်ဗျသိကျင်တာရှိရင်နားမလည်တာတခုခုရှိလို့ဆိုရင်ကျွန်တော်ကွန်မန့်မှာမေးမြန်းခဲ့လို့ရပါတယ်အဲကျွန်တော်ဒီဗီဒီယိုလေးအစားဆုံးကြည့်ရှုပေးတဲ့ကြည့်ရှုနေကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တက်ဆောင်မယ်အားလုံးကိုကျေးဇူးပါခင်ဗျာ